မေစင်ဝပြုကိုကွယ်ချင်းယေရှုအနိုင်ရရှိသည်သူ၏ထိုက်တန်မှုကိုချီးမွမ်းခြင်းနိုဝင်ဘာလ19ရက်သူ၏ခွန်အားငါနောက်ကြွလာတော်သူသည်ငါထက်တက်စွမ်းနိုင်၏မဿဲအခန်းကြီး3အငယ်17ကျွန်ုပ်တို့မှာရှိသည့်ထက်အသိပညာသို့မဟုတ်စွန့်ရင်တတိပူကျယ်ဝသောသူများနှင့်တွေ့ဆုံသောအခါကျွန်ုပ်တို့အပေါ်နှိမ်ချမှုနှင့်မထိုက်တန်မှု၏ပြင်းထန်သောခံစားမှုသည်ကြရောက်လာပါသည်၎င်းသည်ထူးချွန်သောကြမ်းတက်ပုဂ္ဂိုလ်များ၏ကြီးကျက်တင်ကြားပေသည့်လက်အောက်တွင်ပညာရှာဖွေလေ့လာသောအချိန်တစ်လျှောက်လုံးတွင်ကျွန်ုပ်အဆက်မပြတ်ခံစားခဲ့ရသောအတွေ့အကြုံတစ်ခုဖြစ်သည်ယနေ့တိုင်အောင်တစုံတဦးကကျမ်းစာတိကျွမ်းတော်ပညာနှင့်ကျွန်ုပ်ကိုချီးမွမ်းလျင်ကျွန်ုပ်ကထူလိုသည်လူနှင့်တင်တို့တွေ့ဆုံရန်တင့်လျော်ပါသည်သူကကျမ်းစာလေ့လာမှုနှင့်ပတ်သက်လာလျင်ကျွန်ုပ်ထက်ပိုသိသည်သူအနာပင်ကျွန်ုပ်မကတ်နိုင်ဟုကျွန်ုပ်တွန့်ပြန်ပြောဆိုတတ်ပါသည်သူနောက်ကြွလာမိသူ၏အကြောင်းကိုဗတ္တိဇံဆရာယောဟန်ကရှင်းပြသောအခါသူမိခဲ့သူခံစားရမည်ကိုကျွန်ုပ်မမှန်းဆနိုင်ပါယေရှုအတွက်လမ်းခရီးကိုပြင်ဆင်ပေးရန်သူ့အားဖျားစေလှုပ်ခဲ့သည်သူ့တက်ခွန်အားပူကြီး၍ပူတံမာတော်သူသည်မြင်ကွင်းထဲသို့ပေါ်ထွက်လာတော်မူကိုရှင်ယောဟန်ပြည့်ဝအသိနေပါသည်အထူးသဖြင့်ယောဟန်သူယေရှုလေးစားမှု၏အလင်းတရားတွင်ယေရှု၏အမိန့်မှချက်သည်အလွန်ပင်စိတ်ကိုထိမိစေသည်ငါအမှန်ဆိုသည်ကားမိမမွေသောသူတို့တွင်ဗတ္တိဇံဆရာယောဟန်ထက်ကြီးမြတ်သောသူတယောက်မျှမပေါ်ထွန်းသေးဟုယေရှုပြောခဲ့သည်တာ၍တမာသောယေရှုသည်အခြားပရောဖက်တစ်ပါးနှင့်မျှနှိုင်းရှင်၍မရနိုင်ပါအဘယ်ကြောင့်ဆိုသောသူသည်အမြင့်မြတ်ဆုံးသောပုဂ္ဂိုလ်ဖြစ်သောကြောင့်ဖြစ်သည်ယောဟန်ကသူ့ကိုယ်သူဆက်လက်၍ဖော်ပြရာမှာသူသည်ယေရှုအတွက်အနှင့်ကျဆုံးသောအလုပ်ဖြစ်သည့်ခြေနှင်းတော်ကျိုးကိုဖြည့်ပေးခြင်းသူမဟုတ်တည်ဆောင်ခြင်းကိုမျှပင်သူမထိုက်တန်ကြောင်းပြောပါသည်ထိုကဲ့သို့သောအလုပ်သည်သခင်အတွက်သူ၏ဂျုံကလုပ်ပေးရသောအလုပ်ဖြစ်ခဲ့သည်ယေရှု၏အမှုတော်သည်ယောဟန်၏အမှုတော်ဆောင်ခြင်းထက်ပို၍တာလွန်ကြီးမြတ်ပါသည်ယောဟန်အားလမ်းခရီးကိုပြင်ဆင်ပေးရန်တာဝန်ကိုထမ်းဆောင်စေခဲ့တော်လဲတာ၍ခွန်အားတာမန်ပြီးဆွမ်းဆောင်နိုင်သောသူကသူ့ထက်ကျော်လွန်သောကယ်တင်ခြင်းအမှုကိုဆောင်ရွက်ရန်လုပ်ခဲ့ရလိမ့်မည်ကျမ်းစာကိုအနှစ်ပြန်ဆိုရာတွင်ပယောဖက်များ၏အထက်မှာယေရှု၏ကြီးမြတ်သောဂုဏ်တိခါကိုတည်ဆောက်ရန်မှာအရေးအကြီးဆုံးဖြစ်သည်အဘယ်ကြောင့်ဆိုသောပိညတ်တိနှင့်ပယောဖက်များသည်ယေရှုကိုသာငြင်းပြသောကြောင့်ဖြစ်သည်ကျမ်းစာကိုလေ့လာတော်သူများစွာရှိ၍သူတို့သည်ရွေးနှုတ်ခြင်းရာဇဝင်၏အလဲဘဟုရှိပုဂ္ဂိုလ်သည်ယေရှုဖြစ်ကြောင်းကိုမူသူတို့သည်မသိရှိကြပေယေရှုကိုယ်တိုင်ဝန်း내ပွေရာအမှန်တရားကိုကျမ်းစာအပြင်ထာဝရအသက်ကိုရမည်ဟုစိတ်ထင်နှင့်တင်တို့သည်ကျမ်းစာကိုစစ်စစ်ကြည့်ရှုကြ၏ထိုကျမ်းစာပင်ငါ၏တည်တည်ဖြစ်၏တင်တို့သည်အသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြယောဟန်အခန်းကြီး5အငယ်39 40ဟုပြောခဲ့သည်ယေရှုသည်အာဗြဟံမောရှေဒါဝိအဲလိယနှင့်ဗတ္တိဇံဆရာယောဟန်ထက်ခွန်အားတန်ဆွမ်းသည်သူသည်ကျွန်ုပ်၏ကယ်တင်ရှင်နှင့်ကျွန်ုပ်တို့အတ္တတား၏အရှင်သခင်ဖြစ်သည်ကျွန်ုပ်တို့သည်သူနှင့်မထိုက်မတန်ကြပါသို့တော်လည်းကျွန်ုပ်တို့အတွက်သူထောက်ပံ့ပေးခဲ့သောကယ်တင်ခြင်းအာမခံချက်သည်ကျွန်ုပ်တို့မှာရှိကြပါသည်ကျွန်ုပ်၏ယုံကြည်စက္ကမှုချီးမွမ်းမှုနှင့်ဝတ်ပြုကိုးကွယ်မှုအလုံး၏ဗဟုချက်အဖြစ်ယေရှုအားပြုလုပ်ကြပါစို့အရာရာတိုင်းသည်ယေရှု၏အကြောင်းသာဖြစ်သည်